ကြပြရွေးကောက်ပွဲအတွက်မဲစင်းမှန်ကန်တိကျဖို့လစ်လက်မဲဆန္ဒနယ်တွေကမြို့နယ်တချို့မှာမြို့နယ်ရွေးကောက်ပွဲကော်မရှင်ကတာဝန်ရှိသူတွေဟာတအိမ်တဆင်းမဲစင်းလိုက်လံကောက်ယူနေပါတယ်ဒီသတင်းကိုတော့အောင်သူပေးပို့ထားပါတယ်ရှင်ကြပြရွေးကောက်ပွဲအတွက်လစ်လက်နေရာ19နေရာမှာမဲစင်းတွေမှန်ကန်တိကျဖို့တအိမ်တဆင်းလိုက်လံကောက်ယူမှုတွေကိုလူဝေမာတရက်နေ့မှာရန်ကုန်တိုင်းဒေသကြီးကလစ်လက်နေရာတွေကမြို့နယ်တချို့မှာစတင်ကောက်ယူခဲ့ကြပါတယ်ဒီလိုကောက်ယူမှုကို2015ရွေးကောက်ပွဲကမဲစင်းတွေကိုအခြေခံပြီးတရင်တစင်းလိုက်လံကောက်ခံခဲ့ကြတာဖြစ်ပြီးအသက်16နှစ်ပြည့်တဲ့သူတွေကိုထပ်တိုးစီးရင်တွင်းခဲ့တယ်လို့တည်ဆုံသွားတဲ့သူတွေကိုလည်းပယ်ဖြတ်တာတွေပြုလုပ်ခဲ့ပါတယ်။ပေါ်သူဇေယ66တရားဝင်ကျွန်တော်တို့ဇေယနဲ့နေတဲ့လူပြီးပါတယ်။နောက်တစ်ခါအရင်2015တုန်းကအကြောင်းမျိုးနဲ့ဝင်လာတဲ့ကျွန်တော်တို့ပုံစံ3ခါကွေးတွေနဲ့ကျွန်တော်တို့ရှောက်ထားတဲ့ကျွန်တော်တို့ရပောင်း180နေတဲ့လူတွေလည်းကျွန်တော်ဒီမဲစင်းမှာအကျုံးဝင်ပါတယ်။နောက်တစ်ခါထပ်ပြီးတော့ဒီ666အစ်စ်တွေလည်းကျွန်တော်တို့အကျုံးဝင်ပါတယ်။နောက်တစ်ခါကျွန်တော်တို့ဒီထုတ်ချိုရေးဖွဲ့ရနေပြီးအထူးကျွန်တော်တို့စီမံကျင်းနဲ့ပေးထားတဲ့66ကျွန်တော်တို့ဒီလက်ခံရရှိထားတဲ့အင်တာဗျူးစီးရင်ရတဲ့လူတွေကျွန်တော်တို့ဒါထည့်ထားပါတယ်မြို့နယ်ကော်မရှင်တွေအနေနဲ့ဒီမဲစင်းတွေကို14ရက်နဲ့အပြီးကောက်ဖို့ညွှန်ကြားထားပြီးပြီးခဲ့တဲ့ရွေးကောက်ပွဲမဲစင်းတွေကိုအခြေခံကောက်ယူတာဖြစ်လို့အခက်အခဲမရှိပေမဲ့မဲစင်းကောက်တဲ့တာဝန်ရှိသူတွေထဲမှာအသက်အရွယ်ကြီးတာတွေပါတဲ့အတွက်အထက်မြင့်တိုက်ခန်းတွေတက်တာမှာအခက်အခဲတွေရှိပါတယ်ဒါအပြင်ရန်ကုန်လူလူဟာရုံးဝင်တန်းစက်ရုံဝင်တန်းတွေများတဲ့အတွက်ရုံမသွားခင်အချိန်နဲ့ရုံပြန်ဆင်းတဲ့အချိန်တွေကိုအဓိကထားကောက်ခံနေရပါတယ်။ရေပြင်ဆင်းတာကတော့တိတ်ပြတ်တနာပြီဒီလိုအင်ဂျင်နဲကြတော့တချို့ဒီမှာတန်လန်းတွေကြောင်းကုန်းတက်လန်းနှစ်လန်းသုံးလန်းမဲစီကုန်းလို့ဆိုလို့ရှိလို့ရှိရင်ဒီတိုက်တွေကို5လောရီ9လောရီအဲ့ဒီပေါ်တဲတဲ့ခါကျတော့နည်းနည်းလေးရောအသက်ကြီးရဲ့ဘိုင်းကဒီလိုပြင်မှန်းတော့ပင်လည်းပင်မှန်းနဲ့အခက်အခဲလေးနည်းနည်းတော့အကျုံးပြတာပေါ့။တိကျမှန်ကန်တဲ့မဲစင်းတွေရရှိဖို့မဲစင်းကတ်တဲ့အခါမှာရောမဲစင်းကောက်ယူတဲ့အခါမှာပါပြည်သူတွေအနေနဲ့ပူးပေါင်းပါဝင်ဖို့လိုတယ်လို့မဲစင်းကောက်ယူတဲ့သူတွေကပြောဆိုပါတယ်။ပြည်တော်စုရွေးကောက်ပွဲကော်မရှင်ကကြားပြရွေးကောက်ပွဲအတွက်ရွေးကောက်ပွဲဆိုင်ရာယာထားလုပ်ငန်းစဉ်အချိန်စရာကိုပြည်သူတွေလေ့လာနိုင်ဖို့ထုတ်ပြန်ထားပါတယ်။ဒီကျုံးကပြီးတော့ဆိုလို့ရှိရင်တင်ရနဲ့တင်ရမှာမဲကြတာကြီးကြားလို့ဘူးကမဲလည်းမတတ်တော့အမှန်တန်နဲ့ညံ့ညံ့ချမ်းသာလို့တော့သဘောကျတယ်ဘူး။ဘာတွေမှမပြောလို့ပြောင်းလဲမှာဆိုတော့ဘာတွေပြောင်းလဲမလဲဆိုတော့အာရဝန်တန်နဲ့ထည့်တယ်ပေါ့နော်အခုချိန်ကြီးရောပြောင်းလဲပြီလားအခုချိန်ကြီးတော့ကုန်သိန်းလုံးတက်တာပဲသိတယ်ဂျာပြရွေးကောက်ပွဲကိုလာမဲ့အေဘယ်တရက်နေ့မှာပြုတ်လို့မှာဖြစ်ပါတယ်တနိုင်ငံလုံးမှာလက်လက်မဲဆန္ဒနယ်19နေရာရှိပြီးပြည်သူ့လွှတ်တော်မှာ9နေရာအမျိုးသားလွှတ်တော်မှာ3နေရာနဲ့ပြည်နယ်လွှတ်တော်အတွက်9နေရာရှိပါတယ်ခင်ဗျာကျွန်တော်အောင်သူပါ